ခမရမြန်မာနိုင်ငံမှာနေနေရင်ဒါမှမဟုတ်တနည်းအားဖြင့်မြန်မာစကားပြောနေရင်ကိုခမရရတဲ့ပတ်စံအော်တိုပလိန်နေသွားတာအားလုံးကြားကြတဲ့အတိုင်းပဲပေါ့ဗျာနော်ရှင်းချင်းနေရှင်းချင်းနေဒီနေ့ကျွန်တော် YouTube မှာဗီဒီယိုတွေတင်နေတာဝင်ငွေဘယ်လောက်ရလဲပတ်စံဘယ်လောက်ရလဲဆိုတဲ့အကြောင်းကိုလာပြီးတော့ပြောပြတာဖြစ်ပါတယ်အဲ့တော့အားလုံးအထင်ကြီးစရာအားရစရာဝင်ငွေတွေအကြောင်းကိုဒီနေ့ဖောက်သက်ချမှာဖြစ်ပါတယ်ဒီမှာဒီပုံလေးကိုတစ်ချက်ကြည့်ဗျ estimate revenue တဲ့ဒေါ်လာ1022ဒေါ်လာပေါ့နော်ဒေါ်လာ1000ဆိုတော့အခုမြန်မာပေါက်ဈေးနဲ့ဆိုရင်ထားပါ3500နဲ့ပဲတွက်အောင်35,000ပတ်စံလေးပေါ်မှာချင်ပတ်စံလေးပေါ်မှာချင်ဝါး amazing 35သိန်းတောင်ဝင်တာတလ35သိန်းတောင်ဝင်တာလား no မဟုတ်ပါဘူးဒါတလဝင်နေဝင်ငွေမဟုတ်ပါဘူးဒီမှာဒီအပေါ်လေးကိုတစ်ချက်ကြည့်နော်ဒီမှာ lifetime ဆိုတာရှိတယ်အမ်တလဝင်နေဝင်ငွေမဟုတ်ပါဘူးတစ်နှစ်လုံးလည်းမဟုတ်ဘူး channel စောက်ဖွင့်တဲ့အချိန်ကစပြီးတော့နောက်ဝင်ငွေရတဲ့အချိန်ပေါ့နော်ဝင်ငွေရတဲ့အချိန်ကနေစပြီးတော့အခုအချိန်ထိကိုရရှိထားတဲ့ဒေါ်လာပါ channel စောက်ဖွင့်ထားတာဆိုရင်3နှစ်ကြော်ကြော်လောက်ရှိပြီပေါ့နော်အဲဝင်ငွေရတာဆိုရင်တော့တစ်နှစ်ခွဲလောက်ရှိပြီပေါ့ဒါဆိုရင်ဝင်ငွေရတဲ့အချိန်ကစပြီးတော့အခုချိန်ထိကိုကျွန်တော်ဝင်ငွေကျွန်တော်ရရှိတဲ့ကျွန်တော် YouTube ကနေရရှိတဲ့ဝင်ငွေဟာဒေါ်လာ1000ကျော်1000ဆွန်းဆွန်းလေးအဲ့တော့မြန်မာဝင်နဲ့တွက်ရင်35သိန်းနီးပါအဲအဲ့မှာမှအဲ့ဒါအကုန်လုံးမရသေးဘူးဒေါ်လာ1000ပြရင်ဒါသူအခွန်ဖြတ်တာရှိသေးတယ်ဒါဘန်ဟို transfer fee တွေဖြတ်တာရှိသေးတယ်ဒါတွေအားလုံးဖြတ်လိုက်တယ်ဆိုရင်တော့ဖြစ်ကျွန်တော်ဝင်ငွေက30နီးပါးပေါ့နော်တနှစ်ခွဲအတွင်းကို YouTube ကနေ330မြန်မာကျပ်ငွေ330နီးပါးလောက်ရရှိခဲ့တယ်လို့ဆိုလို့ရမှာပေါ့နော်အဲ့တော့တလကောဘယ်လောက်ရနေလဲဒါလေးတစ်ချက်ကြည့်ဗျအဲ့မှကြည့် April လဆို32ဒေါ်လာတဲ့မေလတော့ဆို8ဒေါ်လာတဲ့ဇွန်လ9ဒေါ်လာတဲ့ July လတော့ဆို3ဒေါ်လာတဲ့ August လတော့ဆိုရင်12ဒေါ်လာတဲ့ September လမှာဆိုရင်15.9ဒါစတင်မှာလာပေါ့နော်အဲပြောမယ်ဆိုရင်တော့ဒီလတွေဟာကျွန်တော်ဗီဒီယိုမတင်ပြတဲ့လတွေလို့ပြောလို့ရတယ်ဗျ April ကနေ August ထိကျွန်တော်ဗီဒီယိုမတင်ပြဘူးအဲ့ဒီအရှိရလတွေဗီဒီယိုပုံမှန်တင်တဲ့လတွေမှာဘယ်လောက်ရလဲဆိုတော့တလတယ်ထုတ်ရတယ်ဆိုတာရှားပါတယ်ဘာလို့လဲဆိုတော့ YouTube ကဒေါ်လာ100အနည်းဆုံးရှိမှပတ်စံထုတ်လို့ရတာ우ဆိုတော့တစ်ခါလေကြာရင်2လပေါင်ပြီးတော့မှဒေါ်လာ100ပြည့်လို့တစ်ခါထုတ်ရတယ်တစ်ခါတလေ3လပေါင်ပြီးမှတစ်ခါထုတ်ရတယ်အဲအဲ့လိုမျိုးနဲ့ထုတ်ခဲရတာဆိုတော့တနှစ်ခွဲလောက်ဝင်ငွေရတဲ့တနှစ်ခွဲလောက်အတွင်းကိုဒေါ်လာ1000ဝန်းကျင်လောက်ဒါ YouTube ကနေကျွန်တော်ရရှိခဲ့တယ်ပေါ့နော်အဲ့တော့ YouTube မှာလူဘယ်နှယောက်ကြည့်ရင်ဘယ်နှယောက်ကြည့်ရင်ပတ်စံဘယ်လောက်ရလဲဆိုတာအဲ့ဒါလေးရလဲတစ်ချက်ရှိသေးတယ်ဗျာနော်အဲ့ဒါလေးကိုတစ်ချက်ကြည့်မယ်ဆိုတော့ဒီမှာဗျဒီမှာ RPN လို့ခေါ်တယ်RPN ဆိုတာ every 1k view အတွက်ရတဲ့ revenue ပေါ့နော်ရတဲ့ဝင်ငွေပေါ့အဲ့ဒါဟာ 0.18 တဲ့ဆိုတော့2လောက်ပဲထားပါအောင်လူ1000ကြည့်ရင်ね 0.2 ဒေါ်လာတဲ့အဲ့တော့လူ5000ကြည့်မှ1ဒေါ်လာပြည့်မယ်လူ5000ကြည့်မှ view 5000ရှိမှကျွန်တော်အတွက် 1 ဒေါ်လာရတယ် view 1000ရှိမှ 2 ဒေါ်လာပေါ့နော်ဆိုတော့ဒါဟာအခုအခြေအနေနဲ့ကြည့်မယ်ဆိုရင်အရန်နှဲသွားတဲ့နှုံးပဲကျွန်တော်တို့ဝင်ငွေမရခင်တုန်းက YouTube ကနေငွေမရခင်တုန်းကအာနာမသိခင်ကာလတွေတုန်းကဆိုရင် YouTube ကနေ YouTuber လုပ်တဲ့လူတွေအဲ့တုန်းကဘယ်လောက်ရတယ်ထင်လဲဗျလူ1000ကြည့်ရင်$1 $1ခွဲတော်တော်လေးဝင်ငွေနှဲပါတယ်ဆိုတဲ့ channel တွေ RPN နှဲပါတယ်ဆိုတဲ့ channel တွေတောင်မှ2000လောက်ဆိုရင် $1 ရတယ်အဲ့ဒီအချိန်တွေတုန်းကတနေ့ကို view 3000လောက်တက်တဲ့လူဆိုရင် $20 30အေးစစ်စစ်ပဲအခု view 2000 3000လောက်ဆိုရင်ဒေါ်လာ3ဒေါ်လာ4ဒေါ်လာ3ဒေါ်လာနဲ့5ဒေါ်လာကြားတောင်ရမှာမဟုတ်ဘူး2ဒေါ်လာကွဲ3ဒေါ်လာ2ဒေါ်လာ3ဒေါ်လာစိတ်တွေချမ်းသာတယ်လူတွေလည်းချမ်းသာတယ်เนาะအဲ့တော့ဒီလို
RBN နဲ့ဒီလို view တွေနဲ့ YouTube မှာ video တွေတင်ပြီးတော့စ조사ရတာဆိုတာလွယ်တော့မလွယ်ဘူးပေါ့ဒါပေမဲ့ဝါသနာအရင်ခံပြီးတော့ video တွေတင်နေရရင်ကိုစိတ်ချမ်းသာနေတာဗျအဲ့ဒါကြောင့်မို့ video တွေတင်တယ် video တွေလုပ်တယ် content တွေရှာတယ်တနေ့တနေ့ခေါင်းတွေပူထူနာပဲဘာ content လုပ်ရင်ကောင်းမလဲနောက်နေ့အတွက်ဘာ content လုပ်ရင်ကောင်းမလဲဘာအကြောင်းပြောရင်ကောင်းမလဲဘာ video ရရင်ကောင်းမလဲတကယ်လို့ reaction လုပ်ဖြစ်တယ်ဆိုလဲဘယ် video လေးကိုယူပြီးတော့လုပ်ရင်သူများနဲ့ क्वे ပြမလဲမဟုတ်ရင်သူများလုပ်ပြီးသားကြီးလုပ်လဲလောကမမိုက်ဘူးလေနော်အဲ့တော့သူများနဲ့ क्वे ပြအောင်ဘယ်လိုလုပ်မလဲပြီးတော့ကိုယ့်ရဲ့အတွေ့အကြုံလေးတွေကိုဖြတ်တန်းခဲ့ရတဲ့ဘဝလေးတွေအကြောင်းကိုဘယ်လိုပြောမလဲဒီလိုလေးပေါ့အဲ့လိုလေးတွေလုပ်နေရတာကိုကလည်းပျော်နေတာ ਉ အဲ့တော့လေဝင်ငွေရအဓိကမဟုတ်ပါဘူးဘာလို့လဲဆိုတော့ဒီတမျိုးတည်းနဲ့လည်းကျွန်တော်မှယက်တီလို့မရသေးဘူးလေနောက်တခြားပြင်ပစပွန်ဆာလည်းကြော်ညာလည်းမယူသေးဘူးဆိုတော့လောင်ဝစားကြော်ညာတွေလည်းမထည့်ကြည့်ဘူးအားကြောင့်မို့ကျွန်တော်မှတခြား YouTuber အပြင်တခြားအသက်မွေးဝမ်းကြောင်းအလုပ်တစ်ခုလေးလည်းရှိနေသေးတော့တော်သေးတယ်ဆိုအောင်ပါဗျာနော်အဲ့ဒီနှစ်ခုလေးနဲ့ဘဝကိုယက်တီနေရတာပေါ့အဲ့တော့ YouTube နဲ့ပတ်သက်တဲ့ accessory တွေ gadgets တွေဒီနည်းပညာဆိုင်ရာပစ္စည်းတွေဘာမှမဝယ်နိုင်ဘူးမိုက်ကလေးတစ်လုံးအခုဝယ်ထားတယ်နော်ညမငွေနဲ့ဆိုရင်တော့သိန်းခွဲဝန်းကျင်လောက်ကျမှာပေါ့ဘာနဲ့ဆိုတော့1500ဆိုတော့နောက်ဆိုရင်ကျွန်တော်ရည်မှန်းထားတယ် YouTube ရရတဲ့ဝင်ငွေလေးတွေကိုနည်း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 ချင်းစီဒါဖက်ပြီးတော့စုပြီးတော့ဖက်ပြီးတော့ဆိုတာကတချို့ YouTube ရရတဲ့ငွေတွေကိုလည်းကျွန်တော်စီမံခန့်ခွဲပြီးတော့အဲ့လိုမျိုးလွှဲပြောင်းပေးအပ်တဲ့နေရာတွေလည်းရှိနေတယ်ဆိုတော့အဲ့ရနေနည်းနည်းလေးဖက်ဝါပြီးတော့ကျွန်တော်အတွက်လိုအပ်တဲ့ဒီ YouTube အလုပ်လုပ်ဖို့အတွက်လိုအပ်တဲ့ကင်မရာလေးတွေနော်တခြားအသုံးဆောင်ပစ္စည်းလေးတွေဝယ်အောင်မယ်လို့စဉ်းစားထားပါတယ်ဗျဒီနေ့အတွက်တော့ဒီလောက်ပါပဲကျွန်တော် YouTube ကနေ YouTuber စလုပ်တဲ့အချိန်ကနေအခုချိန်ထိရတဲ့ဝင်ငွေတစ်လချင်းစီလောက်ရတဲ့ဝင်ငွေ YouTube မှာလူဘယ်နှယောက်ကျွန်တော် channel ကိုကြည့်ရင်ကျွန်တော်ပတ်စံဘယ်လောက်ရလဲဆိုတဲ့အကြောင်းအဲ့ဒါတွေလည်းပြောပြပြီးပြီဆိုတော့အားလုံးသိသွားပြီဖြစ်မှာပါအဲ့တော့အားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတစ်ပုဒ်မှာပြန်တွေ့ပါမယ်